အားလုံးပဲမင်္ဂလာပါ American Mega Ministry ရဲ့ devotional အစီအစဉ်ကနေအထူးပဲကြိုဆိုရဲယနေ့ဒီအစီအစဉ်မှာပါဝင်တဲ့ညီကိုမတော်တယောက်ချင်းစီရဲ့အသက်တာမှာဘုရားသခင်ကထူးသောအကျိုးနဲ့ကောင်းကြီးမင်္ဂလာချပေးနိုင်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်နေယနေ့ဒီမှာရှိတဲ့ညီကိုမတော်များတွေကျွန်တော်တို့ရဲ့ဝင်းကျင်မှာအခြေအနေတွေအမျိုးမျိုးရှိပါလိမ့်မယ်အခြေအနေတွေကကျွန်တော်တို့ကိုအမျိုးမျိုးသောအကြောင်းအရာတွေနဲ့တုံ့ပြန်ပြီးစကားပြောနေပါလိမ့်မယ်ဒီနှုတ်ကပတ်တော်ကတော့ဒီနေ့ကျွန်တော်ပြောပြချင်တဲ့နှုတ်ကပတ်တော်ကသစ္စာရှိရှိဆုတောင်းခြင်းကဘုရားခင်ကျွန်တော်တို့ကိုပေးထားတဲ့ဒီအခြေအနေတွေရဲ့တစ်ဖက်မှာရှိတဲ့ကောင်းကြီးမင်္ဂလာနဲ့ကျွယ်ဝတဲ့ဒီတကားတွေကိုဖွင့်ထားပြီးတော့မှအဲ့ဒီနေပယ်တွေကိုကျွန်တော်တို့တွားခွင့်ရှိတယ်အဲ့ဒီနေပယ်တွေကိုကျွန်တော်လှမ်းခွင့်ရှိတယ်ဆိုတာကိုကျွန်တော်အနေနဲ့ဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့မှခွန်အားပေးခြင်းနဲ့တော့ဒီနေ့နှုတ်ကပတ်တော်ကောင်းစင်ကတော့ဆူတောင်းခြင်းအဖြစ်အခြေအနေတွေကိုအယားယားမှပြောင်းလဲစေတယ်ကျွန်တော်အခြေအနေတွေအယားယားဘလောက်ပဲကျွန်တော်တို့ကိုတားဆီးနေပါလိမ့်စေဖျားခင်နှုတ်ကပတ်တော်ကဒီလိုဂတိပေးပါတယ်ယေရမိနဂတိကျမ်းအခန်းကြီး29အငယ်7မှာဒီလိုရေးပါတယ်တပံမိန်တော်မူဒီကသင်တို့ဒီငါ့ကိုခေါ်၍တွာလာကြလိမ့်မည်ဆူတောင်းသောအခါသင်တို့စကားကိုငါနားထောင်မည်ဟာလေလုယာဖခင်ကဂတိပေးတယ်ဖခင်ကိုခေါ်ပြီးဖခင်နဲ့တွာလာတဲ့အတ္တတာမှာသင်ကိုဖခင်ကဗာဂတိပေးလဲဆိုသင်ဆူတောင်းတဲ့ခါမှာအဲ့ဒီဆူတောင်းခြင်းကိုဖခင်နားထောင်မည်ဟာလေလုယာယနေ့ဒီအချိန်တွေကကျွန်တော်တို့ဒီအချိန်ကြုံမှပဲဖခင်နဲ့တွာလာတာမဟုတ်ဘူးဒီအချိန်မကြုံရင်လည်းကဖခင်နဲ့စိတ်မှန်စွာတွာလာအသက်ရှင်နေဆိုရင်ကျွန်တော်တို့ဆူတောင်းချင်းတစ်ခုချင်းစီတိုင်းကိုဖျားခင်နားညောင်းနေတယ်ဆိုတော့ဒီမှာရှိတဲ့မိတ်ဆွေတို့ကျွန်တော်ပြောပြချင်တယ်။ယနေ့တမန်တော်ဝုဒ္ဓအခန်းကြီး30မှာပါတဲ့အကြောင်းအရာလေးကကိုနီလိကဆုတောင်းခြင်းမှာဖျားနဲ့အချိန်ယူခြင်းမှာဖျားကိုကြောက်ရွံ့ခြင်းနဲ့အသက်တာရှိတဲ့အခါမှာသူ့ဘဝမှာတခါမှမကြုံဘူးတဲ့ဖျားရဲ့ထင်ရှားခြင်းဖျားရဲ့အခြားသော another next level ကိုအနောက်ထပ် dimension ကိုသူတို့တွားခွင့်ရှိတယ်ဆိုတာကိုကျွန်တော်မြင်တွေ့ရတယ်။ hallelujah ဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာမှာအခြေအနေအကြောင်းအရာတွေအများကြီးကျွန်တော်တို့တွေ့ရတယ်အခြေအနေအမျိုးမျိုးကိုပြောင်းလဲခဲ့တဲ့အရာတွေလည်းကျွန်တော်မြင်တွေ့ရဒီကနေအကြောင်းအရာတွေနှစ်ခုနေနဲ့ကျွန်တော်နေနဲ့ဆက်ပြီးတော့မှခွန်အားပေးခြင်းနဲ့အဲ့ဒါကပါလို့ဆိုနံပါတ်1ယောနာဆိုတဲ့ prophet ကိုဘုရားကနိနဝေမြို့မှာရှိတဲ့သူတွေရဲ့စိုးတွမ်းခြင်းကိုတွားပြီးတော့မှသတိပေးဖို့စေခိုင်းတဲ့အခါမှာယောနာကိုယ်တိုင်ကဘုရားနဲ့ပြန်အချင်းယူခဲ့ရတယ်အစကတော့ယောနာကမတော်ချင်ကိုရောတဲ့ကိုရောကပြောပြီးတဲ့ခါမှာတနာပြီးတော့မှကိုရောပြောတဲ့အရာတွေကိုမလုပ်ပဲနဲ့နေတဲ့လက်ဖျားဖြစ်တယ်ဆိုတော့ကျွန်တော်သိတယ်။ဒါကြောင့်မတော်ချင်ဘူးကျွန်တော်တွားပြောလို့အဲ့ဒီလူတွေပြောင်းလဲရင်တို့ကြုံရမယ့်အရာတွေကမကြုံရတဲ့အတွက်ကျွန်တော်ရဲ့ပြောချင်းတွေပေါ်မှာတို့ကမယုံတင်တာတွေဖြစ်မယ်ဆိုတဲ့စင်ကြီးတွေပေးပြီးယောနာဖျားခင်အရှိကနေပြီးတော့မှထွက်သွားတဲ့ခါမှာဖျားခင်ကသူ့ကိုဘာနဲ့ပြန်အချိန်ယူခိုင်းလဲဆိုတော့ဆူတောင်းချင်းနဲ့ပြန်အချိန်ယူခိုင်းတယ်။ငါးကြီးဝမ်းပိုက်ထဲမှာ3ရက်နေပြီးသူဆူတောင်းရတယ်ဘုရားခင်ကလေအရန်ကောင်းမြတ်တဲ့ဘုရားဖြစ်တယ်။အခြေအနေဇိုးတွေကြားထဲမှာကျွန်တော်တို့ကတခါလေကြာရင်ဘုရားပြောတဲ့အရာတွေကိုမယုံဘဲနဲ့နေတဲ့ခါမှလေဘာနဲ့ပြန်ပြီးတော့မှကျွန်တော်အသက်တာမှာတက်မတ်ရလို့ဆိုဆူတောင်းခြင်းနဲ့ပြန်တက်မတ်ဖို့တဲ့ဘုရားအခွင့်အရေးပေးထားတယ်။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့တခါလေကျွန်တော်အခြေအနေကြောင့်စိတ်ပြက်ပြီးဆူမတောင်းမိဘူးစိတ်ပြက်ပြီးဘုရားနဲ့အချိန်မပြည့်မိတ်ဆွေတင့်ကိုကျွန်တော်ခွန်အားပေးခြင်းနဲ့ကျွန်တော်ဘုရားခင်ကိုဆူတောင်းပြီးတော့မှအချိန်ပြန်ယူဖို့လိုတာဖြစ်တယ်။နိလဝင်မြို့တစ်ခုလုံးကိုဘုရားခင်ကဖျက်ဆီးချင်တာမဟုတ်ဘူးယောနာအဖင်ဘုရားအမှုပြုတယ်ဆိုတော့လူတွေသိနိုင်ဖို့အတွက်ဘုရားကစေခိုင်းတာဖြစ်တယ်ဒါကြောင့်ယောနာလေးအစုတောင်းပြီးတဲ့ခါမှာနိလဝင်မြို့ကိုသွားပြောတယ်၃ရက်ခရီးကိုတစ်ရက်ထဲနဲ့ပြောတယ်အဲ့ဒီပြောတဲ့အတန်ကိုလေနိလဝင်မြို့မှာရှိတဲ့ရှင်ဘရင်ကအစကြားတဲ့ခါမှာသူတို့ဝတ်တဲ့အဝတ်တွေကိုချော့ရှော့တေဝတ်ကိုဝတ်ပြီးတော့မှပြားထဲမှာလူပြီးတော့မှဘုရားခင်ရှေ့မှာနောင်နာကြီးစွာနဲ့အစဆောင်စုတောင်းတဲ့ခါမှာလေကြုံရမယ့်ခက်ခဲခြင်းကြုံရမယ့်ပျက်စီးခြင်းကြုံရမယ့်မျက်ရည်ကျခြင်းကြုံရမယ့်ဝမ်းနည်းခြင်းကြေကွဲခြင်းတွေအားလုံးကိုဖခင်ပြောင်းပေးလိုက်တာဖြစ်တယ်ဟာလေလုယာယောနာဝတ္ထုအခန်းကြီး3အငယ်30မှာမြို့သားတို့သည်မိမိလိုက်သောအာဓမလမ်းကိုရှောင်၍ကျင့်သောအကျင့်များကိုဖခင်သည်မြင်လျှင်အရင်ချင်းသောဘေးဒဏ်ကိုမပေးဘဲနေတော်မူ၏ဆူတောင်းခြင်းကအရင်ကျင့်တဲ့အကျင့်အရင်ကျင့်တဲ့ဆိုးသွမ်းခြင်းအရင်ကျင့်တဲ့ဖျားသခင်မနစ်တတ်တဲ့လမ်းကနေလွင်းစေနိုင်တာဖြစ်တယ်။အဲ့ဒီအရှိမှာဗာရေးထားလဲဆိုတော့အငယ်၈လောက်မှာအငယ်9လောက်မှာစပြီးတော့မှဗာရေးဆိုလူတတော်ဝတိရိစ္ဆာန်သုံးတော်တို့ဒီအလင်းမမြည်စေနဲ့အစာကိုမစားရေကိုမတောက်စေနဲ့တဲ့။ရှင်ဘီရင်အမိကရောက်လာတယ်။ဟေးနိဒီဝေမျိုးကြီးပျက်စီးတော့မယ်။တဲ့တော့ဆိုးသွမ်းတဲ့အချင်းတွေကိုတင်းတို့မစွန့်ပစ်မငင်းပယ်ဘူးဆိုရင်ဘုရားသခင်ရဲ့ဘေးဒဏ်ရောက်တော့မယ်ဆိုတဲ့စကားကိုကြားတဲ့အခါမှာအချင်းတွေကဆိုးမဲ့အရာတွေကိုဥတီလာတဲ့အခါမှာရှင်ဘီရင်ကအမိန့်ထုတ်တယ်
လူတတဝါဖြစ်စီတိုးနွားတိတ်ဆန်ဖြစ်စီအလင်းမင်းစီနေအစမစားနေရေကိုမတောက်ပဲလူတတဝါတိတ်ဆန်တို့ဒီရှော့တွေဝစ်ကိုဝစ်ကြစီကြိုးစားပြီးဘုရားခင်ကိုဆုတောင်းကြစီဟာလေလုယာဒီဘေးရန်ကိုဘလို့ပြင်ဆင်မလဲဆိုတဲ့အရာထက်ဒီဘေးရန်နဲ့ပတ်သက်ပြီးဘုရားခင်ရှင်ကလို့ပြန်တုံးဝင်ကြမယ်ဆိုတဲ့အရာကအရေးကြီးတာဖြစ်တယ်ဒီနေ့ကျွန်တော်တို့အတ္တတာအထဲထဲမှာကျွန်တော်တို့ကြုံနေရတဲ့အခြေအနေဆိုတွေကျွန်တော်တို့ကြုံနေရတဲ့ခက်ခဲခြင်းတွေအားလုံးကကျွန်တော်တို့ပြင်ဆင်လေးလေးပြင်ဆင်လေးလေးအဲ့ဒါတွေကဆိုးလေးဆိုးလေးပဲဖြစ်နေမယ်ကျွန်တော်တို့မပြင်ဆင်ဘဲနဲ့ဘုရားရဲ့လက်တော်ဒီကျွန်တော်တို့ကိုကွယ်ကားဖို့အတွက်ဆုတောင်းခြင်းနဲ့အချိန်ယူဖို့ခွန်အားပေးခြင်းနဲ့ဟာလေလုယာဒါကြောင့်မိတ်ဆွေသစ္စာရှိရှိဆုတောင်းနေရသူတွေဆူတောင်းခြင်းမှာအားနေသွားပြင်မလဲဆူတောင်းဖို့တဲ့ဖခင်ယနေ့ပြန်နိုးဆော်နေရလို့ခံစားပြီးတော့မှတင်ဆူတောင်းဖို့ကျွန်တော်ဖိတ်ခေါ်ခြင်းနေဖခင်နဲ့အချိန်ယူပါမိတ်ဆွေဖခင်ကယေရမိ29အငယ်7မှာအတိအကျပြောပြီးသားတင်တို့ဒီငါ့ဘုစကားကိုနားထောင်ပြီးငါနဲ့တွားလာတဲ့ခါမှာတင်တို့ဆူတောင်းတဲ့ဆူတောင်းခြင်းအားလုံးကိုငါနားထောင်မယ်လို့ဖခင်ကဂတိအတိအကျပေးထားပြီးသားဖြစ်တယ်ကျွန်တော်တို့ကဖခင်နဲ့တွားလာနေဖို့လိုတယ်ကျွန်တော်တို့ကဖခင်ရဲ့နာမကိုအမိပြုပြီးဆူတောင်းနေဖို့လိုတာဖြစ်တယ်ဟာလေလုယာနိနွေမျိုးကြီးကတော့မိကိုအလိမ့်လိမ့်တက်တုံးွားတွေလူတွေတိရစ္ဆာန်တွေရောက်ရက်ခတ်ပြီးတကယ်ကြောက်ချားစရာအခြေအနေကြီးကြုံရမယ့်အရာကနေပြီးတော့မှဖယားခင်ကယောနဝတ္ထုအခန်းကြီး3အငယ်10မှာရေးတယ်အရင်ချိန်သောဘေးဒဏ်ကိုမပေးတော့ဘူးဘေးဒဏ်တော့ရှိသေးတယ်မပေးတော့တာဖြစ်တယ်ဟာလေလုယာမရောက်လာတော့မဟုတ်ဘူးအဲ့ဒီအရာကဖယားခင်ကအဲ့ဒီအညာပေါ်မှာမပေးတော့တာဖြစ်တယ်ရှိသေးတယ်မိတ်ဆွေဘေးရန်ကရွေ့သွားတာမဟုတ်ဖယားမပေးတော့တာဖြစ်တယ်ဟာလေလုယာအဲ့ဒီဘေးရန်ကပျောက်သွားတာမဟုတ်အဲ့ဒီဘေးရန်ကချိမ့်သွားတာမဟုတ်ဖယားမပေးတော့တာဖြစ်တယ်ဒါကြောင့်ဘေးရန်မပေးခြင်းမခံရအောင်ကျွန်တော်ကဆုတောင်းနေဖို့လိုတာဖြစ်တယ်ယနေ့ကျွန်တော်နိုင်ငံအတွက်ကျွန်တော်မိသားစုတွေကျွန်တော်ဆွေမျိုးသားချင်းတို့ကိုယ်တိုင်မှအစားကိုယ့်ရဲ့ business တွေအတွက်ကိုယ့်ရဲ့လုပ်ငန်းတွေအတွက်ဖယားရှင်သင်ကနေပြီးတော့မှဖျက်ဆီးခြင်းဘေးရန်မပေးခံရဖို့အတွက်ကျွန်တော်ဆုတောင်းနေရမယ်ဟာလေလုယာဘာဖြစ်လို့လဲကျွန်တော်တို့အချင်းကြီးတွေကြောင့်ဘုရားခင်ကိုစွန့်ပြီးတော့မှအခြားအကြောင်းရတယ်အပျော်ပါးတယ်နော်ဟာစိတ်ပြေလက်ပြောက်တယ်နော်ကျွန်တော်လှုပ်ဆောင်တဲ့အရာအားလုံးဖယ်ပြီးတော့မှဆူတောင်းခြင်းနဲ့ဘုရားပေးမဲ့ဘေးဒဏ်ကနေလွတ်မြောက်ဖို့အတွက်ပြင်ဆင်ရအောင်ဒုတိယတစ်ချက်အနေနဲ့ဣဒရာဝတ္ထုမှာကျွန်တော်တို့မြင်ရတယ်ဣဒရာဆိုတာဘင်းအာရှူရဲ့ဇနီးတွေဖြစ်တယ်နော်6လမှုရံနဲ့ပြင်ဆင်တယ်နော်အမွေးနှမ်းသားတွေနဲ့နော်6လပြင်ဆင်နဲ့နော်တကယ်ဘယင်ရဲ့နှလုံးသားကိုနူးညွတ်စေတဲ့ဘယင်မမိဘရားတရက်တော့ဘယင်ရဲ့မျက်နှာသာရတဲ့မူးမကစိုးတဲ့အကြံနဲ့တနည်းအားဖြင့်လူတစ်ယောက်ကိုမုန်းတဲ့အမုန်းကသူ့ရဲ့မျိုးနဲ့တစ်ခုလုံးဖျက်ဆီးဖို့အတွက်သူကြံစီပလိုက်တယ်မော်ဒဂဲဆိုတဲ့နန်းတော်မှာရှိတဲ့တကစောက်ကိုနော်လုံးဝတကားဒီတကားဆောင်နေတဲ့သူကိုမကျင့်နဲ့ဘူးသူကိုဥမညုဝင်းမပြုတ်သူကိုမလေးစားဘူးလို့သူမြင်တဲ့အမြင်တစ်ခုကြောင့်အဲဒီလူနဲ့ပတ်သက်တဲ့အမျိုးနဲ့အားလုံးကိုဖျက်ဆီးဖို့တဲ့အဲဒီ movement ဆိုတာကလည်းသူကတာမန်စစ်မဟုတ်ဘယင်းရဲ့မျက်နှာသာခံစားရတဲ့သူအရာရာသူ့ချီသူ့လက်လုပ်ပိုင်ခွင့်ရှိနေတဲ့သူဖြစ်တယ်ဒီမှာဒီမိဖုရားဣတတာပြောတာကျွန်တော်ရင်သဘောကျကျွန်တော်ဖတ်ကြည့်အောင်ဣဒရာဝတ္ထုခန်းကြီး၄အငယ်၅မှာဣဒရာကလည်းရှုရှံမြို့နဲ့ရှိသောယူဒလူပေါင်းတို့ကိုစုဝေးစေခြင်းကတွားပါနေညမပြတ်သုံးရက်ပလုံးမစားတောက်ပဲနေ၍ကျွန်ုပ်အဖို့အစာရှောင်ခြင်းကျင့်ကိုကျင့်ကြပါကျွန်ုပ်ဒီလဲကျမနဲ့တကွာအစာကျွန်မတို့နဲ့တကွာအစာဆောင်ခြင်းအကျင့်ကိုကျင့်ပါမိထို့နောက်အာနာတော်ကိုဆံရတော်လဲရှင်ပြန်တော်ဝင်မိတေလင်အသေးခံပါမိမော်ဒကေကပြန်ပြောချေခြင်းကမှားလိုက်သမျှအတိုင်းမော်ဒကေဒီတွား၍ပြုလိမော်ဒကေကဣဒရာရှိရောက်လာအငယ်ဆက်နှစ်မှာပါရဣဒရာကစကားကိုမော်ဒကေအပြန်ပြောတော့ကမော်ဒကေကအခြားသောယူဒလူအသက်မလွတ်လင်နန်းတော်၌နေတော်လဲတဲ့အတလွတ်မိဟုမထင်နဲ့ဒီတမျိုးလုံးဖြစ်စီဖို့ပြင်ဆင်နေတဲ့ပြင်ဆင်ခြင်းကနန်းတော်မှာနေရင်လည်းမလွတ်ဘူးအနည်းဆုံးအာနာရှင်နာမှာနေလဲတင်မလွတ်ဘူးမိတ်ဆွေဒီအခြေအနေဇိုးကအောက်မှာပဲနေတယ်အာနာရှိတဲ့လူတွေနားမှာနေတယ်သ
ဆိုရင်လည်းတင်လွတ်မယ်လို့မထင်နဲ့မလွတ်ဘူးမိတ်ဆွေကျွန်တော်ဘယ်နာမှာနေရမလဲဆိုတော့အနန္တတကုရှင်ဘုရားခင်နာမှာနေရမယ်ဟာလေလုယာနော်လောကမှာရှိတဲ့ရှင်ပြန်သားနေရင်လည်းပဲတင်းရဲ့မျိုးနွယ်အားနဲ့ချက်ကြောင့်တင်းရဲ့မျိုးနွယ်ကိုမုံတီးတဲ့မုံတီးခြင်းတွေကြောင့်တင်းအဖြစ်စည်းခံရနိုင်တယ်အေးဒရာဆိုတာဘယင်ရဲ့အနှစ်သက်ဆုံးမိဖုရားတပါးပဲဒါပေမဲ့သူ့ကိုဖျက်ဆီးဖို့အတွက်အကြောင်းအရာရှိတယ်ဒါကြောင့်မော်ဒကေးကပြောတယ်နန်းတော်မှာနေရင်လည်းလွတ်မယ်တော့မထင်နဲ့ဒါကြောင့်အေးဒရာကဘာပြောလိုက်လဲဆိုတော့ဘရင်အာရွှေယူထက်အနန္တတကုရှင်ဘုရားနာကိုငါတို့တိုးဝင်ရအောင်ဟာလေလုယာဘရင်အာရွှေယူရှိတန်းတော်လို့ရတာဗောမိမိဘုရားကလန်နိုင်တန်းခံထားရပြီးတော့မှအချစ်ခံရတဲ့မိဘုရားတနည်းနည်းနဲ့တော့ဘရင်ရှိမှာအခွင့်အရေးတောင်းပြီးတော့မှပြင်ဆင်လို့ရဒါပေမဲ့ no sorry ဣဒရာဆုံးဖြတ်ချက်အရင်ကောင်းတယ်ဖယားသခင်နဲ့အရင်အချင်းယူမယ်။ဖယားသခင်နဲ့အရင်အဆက်အသွယ်လုပ်မယ်။ဖယားသခင်ရှိကအခွင့်အရေးအရင်ယူမယ်။ဖယားခင်ရှိက authority အရင်ယူမယ်။တော့ကြဘင်းအရှူယူကထုံးစံရှိတယ်။သူရာဇလန်တန်မကမ်းဘဲနဲ့တွားရင်တခါကျရင်အသက်အနေနဲ့ကြုံရတယ်။ဣဒရာကဘာပြောလဲ။တုံးရဲ့ဆုတောင်းပြီးရင်တဲ့ဘင်းရှိသူတွားမယ်တဲ့။အဲ့ဒီလိုတွားတဲ့အခါမှာအဲ့ဒီဘင်းကတေအသေးတက်ဖို့အတွက်မှာတိုင်းလဲသူအသေးခံမယ်တဲ့။တနည်းအားဖြင့်ဘယင်လက်မခံဘဲဝင်လဲတေးမှာပဲဘယင်ရှိမဝင်လဲတေးမှာပဲတေးမဲ့ဘေးကပြေးမလို့ဘယင်ရှိရောက်လဲတေးမဲ့မရောက်လဲတေးမဲ့အဲ့ဒီအခြေအနေတည်းမှာအကောင်းဆုံးသောအဖြစ်ပေးနိုင်တဲ့ဖယားရှိတော်ငါတို့တိုးဝင်ခွင့်ရှိတယ်အသက်ရှင်စေမဲ့ဖယားရှိငါတို့တိုးဝင်မယ်ဟာလေလုယာယနေ့အခြေအနေကဘာလို့လို့ဈေးတက်မှာပဲအိမ်မာနေလဲဈေးတက်မယ်အလုံးလုံးလဲဈေးတက်မယ်ဘလို့ပဲစူးစမ်းစူးစမ်းရှာပွေကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့အရာအားလုံးကကျွန်တော်တို့ကိုလဲပင်းညစ်တို့ညစ်လာမှာပဲဒါပေမဲ့အသက်ရှင်စေတဲ့ဖယားနဲ့ကျွန်တော်တို့အချင်းယူမယ်ဆိုရင်တော့အရာရာပြောင်းလဲဖို့ဘုရားခင်ပြင်ဆင်ပေးနိုင်တာဖြစ်တယ်ဟာလေလုယာဒါကြောင့်လေဣသရာကဆုံးဖြတ်တယ်ကျွန်မဘင်းရှိလဲအရင်မတော်အတနာခံဖို့လဲအရင်မပြင်းဘူးမြေမောက်တော်ထဲမှာဘုရားကိုအချင်းယူဖို့သုံးရက်အစာရှောင်မစုတောင်းမိ။အဲဒီဆုံးဖြတ်ချက်ကတမျိုးလုံးအသက်ခံရမယ်ဘေးကလွတ်မြောက်ရုံသာမကတမျိုးလုံးကိုတတ်ချင်တဲ့သူကိုပါအသေးအပြတ်ရှင်းနိုင်ခဲ့တာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ဒီအခြေအနေတွေကကျွန်တော်တို့ကိုအပြတ်ရှင်းဖို့ကြိုးစားရင်လည်းပဲတင်းနဲ့ကျွန်တော်ဘုရားခင်နဲ့တစ္ဆာရှိရှိတိုးဝင်ခြင်းကအဲဒီအခြေအနေအားလုံးကိုပြောင်းလဲပြီးအပြတ်ရှင်းပစ်နိုင်တာဖြစ်တယ်။ဟာလေလုယာ။โอ้ชักรามาเซเคริโบพญาทခင်ตัดနိုင်เลยဆိုတော့ကျွန်တော်ယုံကြည်တယ်အဲ့တော့สุตองဖို့ကျွန်တော်တို့ဝင်မလေးဖို့ကျွန်တော်နေနဲ့ခွန်အားပေးခြင်းတယ်နောက်ဆုံးတစ်ချက်နေနဲ့ဓမ္မနောဝတ္ထုအခန်းကြီး30ဓမ္မနောဝတ္ထုအခန်းကြီး30မှာဒီလူရဲ့အတ္တတာဖယားခင်ကိုကြောက်ရွံ့နေတယ်အငယ်နှစ်မှာဖယားခင်ကိုကြောက်ရွံ့ခြင်းရှိသဖြင့်လူများစွာသောသူကိုစွန့်ကြဲခြင်းကိုပြုရဖယားခင်ကိုအစင်ဆုတောင်းလေးရှိတယ်တာမန်သူလူများတွေကိုစွန့်ကြဲတာမဟုတ်ဘူးစွန့်ကြဲခြင်းနောက်မှာသူရဲ့ဆူတောင်းခြင်းကိုအမြဲကတ်ထားတယ်အစင်ဆူတောင်းတယ်အမြဲပေးတိုင်းမှာသူဆူတောင်းပြီးပေးတိုင်းမှာဘုရားခင်ရဲ့ကျေးဇူးကိုချီးမွမ်းတယ်ဘုရားကိုကြောက်ရွံ့ခြင်းနဲ့သူဆူတောင်းနေတယ်ကောင်နေလိဆိုတဲ့တတ်မှုတတ်မှုဆိုတာကဘာမှမလိုဘူးအရာရာစိတ်တလုံးနဲ့အသက်ရှင်လို့ရတယ်ယေရှုခရစ်တော်လက်ထက်မှာတော့မှတတ်မှုတယောက်ကလာတယ်ကျောင်းငယ်သားမချမ်းပါဘူးတဲ့အာယေရှုကလိုက်မယ်လို့ပြောကောင်ကိုတော့နော်မလိုက်နဲ့ကျွန်တော်အိမ်ထဲကိုကတော့လာပြီးတော့မှနော်ခြေချဖို့ကတော့လှုပ်ရှားမလို့ကျွန်တော်တော့မားတဲ့ငယ်သားတရားကိုခိုင်းတဲ့အခါမှာဟိုတွားဒီတွားအားလုံးအမိတ်ပေးပြီးခိုင်းလို့ရတယ်ဆိုလိုချင်တဲ့ဘောကအကြီးကဲအမှုတယောက်ကသူကြောက်ရွံ့နေတဲ့အရာရှိတယ်အဲ့ဒါဘာလဲဆိုတော့ဖီးဟားနဲ့အဆက်ပြတ်သွားမှကြောက်ရွံ့နေဒီနေ့ကျွန်တော်တို့ဘာမှမဟုတ်လောကမှာတာမန်တွားလာနေတဲ့လူဖြစ်နေတော့မှမိတ်ဆွေဖီးဟားနဲ့အဆက်တွေပြက်လို့တော့မရဘူးဖြစ်တယ်။ညကော်နီလီယာသူဖျားနေအချင်းယူတယ်။ဖျားခင်ကသူပေးကမ်းတဲ့အရာတိုင်းအတွက်အမြဲတမ်းအစဉ်ပါထနာပြုပြီးဆုတောင်းနေသူဖြစ်တယ်။ဒါပေမဲ့သူယုံကြည်သူမဟုတ်ဘူး။ဟဲ့ဆုတောင်းဖို့တော့သူအားကြည့်တယ်။ငါတပွားမှာအရာရာပြည့်စုံပြီးမှဒဇုံတစ်ခုတော့အရာကဒီဆုတောင်းနေတဲ့အချိန်မှာပဲရတယ်ဆိုတဲ့ခံစားမှုမျိုးသူတတ်တမှရှိတယ်။တပြိုင်တည်းမှာပဲတစ်ဖက်မှာလည်းဖျားခင်နဲ့အမြဲတမ်းအချင်းယူတဲ့ဖျားလူရှိတယ်။ပေတရုကလေတမန်တော်ဝတ္ထုအခန်းကြီး3ဖတ်ကြည့်ကြည့်
ဆူတောင်းတဲ့အချိန်တိုင်းမှာ तू အဖင်အားနဲ့အချိန်ယူဖို့အတွက်ပြင်ဆင်နေဒီအခန်းကြီး30မှာလဲ तू ဘာလို့နေလဲဆိုတော့နှစ်ချက်တီးတဲ့အချိန်မှာလဲတော့ဖျားခင်နဲ့အချိန်ယူဖို့အတွက် तू ဖျားခင်နဲ့ဆူတောင်းဖို့အတွက် तू နေရာမှာရှိနေတယ်ကျွန်တော်ဘာဒီရောက်ဖတ်ပြီးဘာခွန်အားရလဲဆိုတော့ကျွန်တော်ဘုညင်ကောင်းဆောင်ဒီရာနဲ့ပတ်သက်ပြီးအများကြီးခွန်အားပေးထားတဲ့ YouTube ဒီမှာတော့ Facebook မှာကျွန်တော်ခွန်အားယူပြီးကြည့်လို့ရဒီနေရာမှာကျွန်တော်ကိုဖျားခင်ဖွင့်ပြတဲ့အရာလေးတစ်ခုကျွန်တော်ခွန်အားရတဲ့အရာလေးကျွန်တော်ပြောပြချင်တယ်အဲ့ဒါပါလဲဆိုတော့လေတခါလေကျွန်တော်တို့ရဲ့ဆန္ဒတွေမပြေဝမှုတွေအတွက်ဘုရားခင်ရှင်မှာတိုးဝင်တဲ့ခါမှာလေအဲ့ဒီအရာရဲ့အဖေရဗမာရှိလေဆိုတော့ဖျားလူရှိမှရှိတယ်ဟာလေလုယာကျွန်တော်တို့ဆူတောင်းနေတဲ့ဆူတောင်းချက်တွေကဘုရားခင်တိုက်ရိုက်မပြောပေမဲ့ဖျားလူရှိမှအဖေပေးသားပြီးသားကိုနေလေးဆူတောင်းပေမဲ့အဲ့ဆူတောင်းခြင်းနဲ့ပတ်သက်ပြီးဘုရားခင်ကဖျားလူပေတရုပ်ကိုဘုရားခင်ကနှိုးဆော်နေတာဖြစ်တယ်ဒါကြောင့်တခါလေကျွန်တော်တို့လေအတင်းတော်မှာပါဝင်ခွင့်ရတာအရန်ကုန်ယူတယ်ဒီ American Mega Ministry လက်တွဲခွင့်ရတာအရင်ကုန်ယူတယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့အတွက်ဆူတောင်းနေတဲ့အချင်းအမှန်ဖျားခင်နဲ့တစ္ဆာရှိဆူတောင်းနေဖျားလူတွေနဲ့အရဲ့ဥဆောင်မှုအောက်ထဲမှာကျွန်တော်တို့တွားခွင့်ရတယ်။အဲတခါလေကျွန်တော်ဆူတောင်းနေအဖြစ်မရတခါလေကျွန်တော်ဆူတောင်းနေကျွန်တော်ရဲ့လိုအင်းနေနဲ့ကျွန်တော်ဆူတောင်းနေတဲ့အရာအားလုံးရဲ့အဖြစ်ကဖျားလူရှိရစကားတခုံးကြားရတဲ့အားလုံးပြည့်စုံတယ်။ Hallelujah. Hallelujah. Amen. ရကောနေလီလီဖျားခင်နဲ့မှန်ကန်တစ္ဆာရှိစွာအချင်းယူတဲ့ခါမှာသူ့ဘဝမှာသူအတွက်အလိုအဆုံးသောအရာကိုဖျားလူအဖြစ်ဘုရားခင်ပြင်ဆင်ပေးတယ်။ဒါကြောင့်ကော်နေလိဆူတောင်းတဲ့ခါမှာသူ့ရဲ့ဆူတောင်းခြင်းဘုရားခင်ရှေ့ရောက်တဲ့ခါမှာဘုရားခင်ကဘာလုပ်လဲဆိုတော့ကောင်းကင်တမန်စီလွတ်ပြီးတော့မှပေတရုနဲ့ချိတ်ဆက်ခြင်းအဖြစ်ဘဝအတ္တရာတစ်ခုလုံးမှာလွတ်မြောက်စရာကောင်းချီးမင်္ဂလာကိုဘုရားခင်ပြင်ဆင်ပေးတယ်။သူ့ဘဝမှာသူအမြဲတောင်းတဆာငတ်နေတဲ့ဘုရားရဲ့မျက်မှောက်တော်တိုးဝင်ခြင်းရဲ့အရာတော်အပြည့်အဝရရှိတယ်။ကယ်တင်ခြင်းရရှိတယ်အတ္တမှာဖျားနဲ့မှန်ကန်စွာတတ်ရှင်ခွင့်ရတယ်။ပို့ပြီးဖျားကိုနဲ့အချိန်ယူဖို့အတွက်အခွင့်အရေးတွေသူရရှိခဲ့တယ်။ကျွန်တော်ဘာပြောပြချင်လဲဆိုတော့ဒီနေရာမှာကျွန်တော်အချိန်တွေ၃ခုကျွန်တော်ပြောပြခဲ့တယ်။နံပါတ်၁ညှို့လုံးချုပ်ပျက်စီးဖို့အတွက်အချိန်တွေရှိတယ်။နံပါတ်၂လူမျိုးတုံးတပ်ပြက်ခံရဖို့အချိန်တွေရှိတယ်။နံပါတ်၃ကိုယ်တိုင်ဒုက္ခမရောက်ခဲ့ပြီမဲ့ကိုယ်တိုင်ကောင်းစားပြီမဲ့ကိုယ်တိုင်ဘဝမှာလိုအပ်နေတဲ့အရာတွေအများကြီးရှိတယ်ဆိုတော့ကျွန်တော်ကြားခဲ့ရတယ်။ဒီရာအားလုံးရဲ့အဖြေကဆူတောင်းခြင်းပဲဖြစ်တယ်။အဲ့ဒီအခြေအနေတွေပျက်စီးရမယ့်အခြေအနေတွေလူမျိုးတို့တတ်ပြက်ခံရမယ့်အခြေအနေတွေကိုယ်တိုင်ပြည့်စုံပေမဲ့မပြည့်စုံဘူးလို့လိုအပ်နေတဲ့အခြေအနေတွေအားလုံးကိုဆုတ်တောင်းနေခြင်းကအရာရာပြောင်းလဲပြစ်လိုက်တယ်ဆိုတာကိုကျွန်တော်အနေနဲ့ဖော်ပြခြင်းတယ်။ဒါကြောင့်မိတ်ဆွေယနေ့တင်တဲ့ကျွန်တော်ရဲ့ဆုတ်တောင်းခြင်းကဘုရားခင်ဘယ်တော့မှအခြေအနေမလုပ်ဘူး။မကြခင်ရှိမှကျွန်တော်တို့အဲ့ဒီဆုတ်တောင်းခြင်းအဖြစ်အားလုံးရရှိမယ်ဆိုတာကိုဒီနေ့နှုတ်ကပတ်တော်အဖြစ်ခွန်အားပေးခြင်းတယ်။ခဏလောက်ကျွန်တော်ဆုတ်တောင်းပေးခြင်းတယ်။အနာရောဂါရှိတဲ့လူတွေတင်းရဲ့အနာရောဂါမှလက်တင်ထားပါ။ခက်ခဲနဲ့ငွေကြေးပြဿနာရှိတဲ့လူတွေလက်မြောက်ထားဖို့ကျွန်တော်ဖိတ်ခေါ်ခြင်းလေကျွန်တော်ခဏတော့ဆူတောင်းပေးခြင်းလေဟာလေလုယာရှာခာရာမန်စိခေရေဘုရှာတာလေဘုရှေလဘာစန်တာရာမန်စခာလဘာဆုခုရုခိုရှန်တာရာဘာစီဒီလေဘုရှေလာရီလေဘုရှေလဘာရုခိုရာမန်စန်တာလဘာစိခေရီစေဒဘုရှေလဘာဖျားခင်ဒီနေ့ဒီမှာရှိတဲ့မကြမ်းမာတော့သူကိုကြမ်းမာဖို့အတွက်ဖျားခင်အခွင့်ပေးတာဆိုတာဒါပြီးတည်စီပါယေရှုနာမဖြင့်ကြမ်းမာဖို့ဆုတောင်းပေးပါအခက်ခဲတွေငွေကြေးပြဿနာရှိတဲ့သူတွေအဲဒီကလွတ်မြောက်ဖို့အတွက်ယေရှုနာမဖြင့်လွတ်မြောက်ခြင်းကိုသူတို့ပေါ်မှာစေလွတ်ပါလေပါဟာလေလုယာစာတန်ချီနှောင်ထားတဲ့ယာစာတန်ဖျက်ဆီးထားတဲ့စာတန်ပိတ်ဆို့ထားတဲ့ယာအလုံးပွင့်တော်မူယေရှုနာမဖြင့်ဖယ်ရှားတယ်ဟာလေလုယာဖျက်ခင်ဒီနေ့ဒီမှာရှိတဲ့ကြည်နေတဲ့သူတွေအသက်တာမှာကောင်းချီးမင်္ဂလာကျွေးဝခြင်းအဖြစ်ဆုတောင်းခြင်းအဖြစ်သူတွေအယားယာခက်ခဲမှုအယားယာပင်ပန်းမှုကနေလွတ်မြောက်တဲ့သူတွေဖြစ်ပါမိကြအောင်အသက်ရှင်သောယေရှုနာမဖြင့်ဆုတောင်းပေးပါရဖာအာမင်ရောက်ချင်းစတဲ့ကိုဖျက်ရှင်တာ၍ကောင်းချီးပေးပါစေအာမင်